ကိုလည်းဖြစ်နေလို့ခွဲမပေါ်ပါနဲ့နော် တော့မဖြစ်လို့ပါညီလေးကိုကဖေဖေမကြိုက်တဲ့အမှားတစ်ခုဒီရလည်းပြုလို့နိုင်ဘူးကိုပြစ်နေပဲကိုရှိပါတယ်ညီလေးဒီနေ့က ကိုကပြောကြတယ်ကောင်းအဝေးလို့ပြောနေတာနော် ညီလေးကဘလောက်ဝေးကြီးကိုပဲရောက်ရောက်ဟောဒီကိုရှင်ဘတ်ထဲမှာညီလေးရှိနေတယ်ဆိုရင်ကိုတို့မဝေးတော့ဘူးညီလေးရနော်ညီလေးကိုရှိတော့ဖေမေမေတို့ယူဆိုင်နော်ဖေမေမေတို့ရဲ့စကားကိုနားထောင်ကြားလာမိဘဆိုတာဘာနဲ့မှတူနိုင်လို့မရဘူးညီလေးမိဘတွေရဲ့မေတ္တာဆိုတာဘလို့စာကပြာမျိုးမှလည်းညှို့ဖွဲ့လို့မမြင်နိုင်ဘူးဒါကြောင့်အနန္တောအနန္တ၅ပါးထဲမှာမိဘဆိုတာဘုရားနဲ့တကိုင်းနဲ့ပြထားတာပေါ့ညီလေးဘွားတစ်လျှောက်လုံးမှာညီလေးဘလို့အခက်ခဲနေနဲ့ပဲကြုံဘာလို့ပဲလှုပ်မိဘနှစ်ပါးရဲ့စေတနာမေတ္တာကျေးဇူးတရားတွေကိုမျက်လုံးမှိတ်ပြီးအာရုံပြုအောင်မေ့လိုက်အောင်မြင်မှုတွေညီလေးစီကိုလှလို့ရောက်လာလိမ့်မယ်နော်ညီလေးဟိုတလောကမိကေစီစားလာတယ်ဆို ဟဲအဲ့ဒါပြောအောင်မေကိကိစီရစားတယ်မဟုတ်ဘူးနော်ဆွဆွတက်ပုံတော့ဘာလို့လှလို့ဝါလို့တော့တက္ကသိုလ်ကျောင်းသူပြောင်းဖြစ်နေပြီ အဲ့လိုဖြစ်နေပြီဘာတွေရတာဒီတော့နေနေနေ ချစ်စံဒီလီယာရဲ့ထွားလာလိုက်တာ ဟုတ်တယ် နားတွေ့ဘယ်မှမမြင် ဘယ်မှမပါလဲဒီမတိကချောလို့ပါလို့ ဟိုလေကောင်မလေးဆက်လိုက်တာဆက်လိုက်တာ တက္ကသိုလ်ကျောင်းသူကြီးနော် အဲ့လိုကြောင့်ဟုတ် ဟွာကျွန်တော်ကီဘလော့တောင်းနေလို့ပါ ငါညီလေးကဝိုင်းနေမှလာပြီကောင်မလေး တွေ့ချင်လိုက်တာလေအဲ့ဒါတော့ ဟုတ်ဒါဆွေမလင်းတို့အိမ်လာမသိဘူးကျွန်တော်သူနဲ့တွေ့ချင်လို့ပါ ဆွေးမလေး ဟုတ်ကဲ့ အော်ဟိုသူတို့ကဟိုဒီမှာမနေကြတော့ဘူးပဲပြောင်းသွားကြာလာပြီမောင်လေးကဘူးလို့ ကျွန်တော်လေးတငယ်ချင်းပါ ဟမ် ကျွန်တော်ဟိုဟာလေငငယ်စနေလောက်ကဒီကိုကျွန်တော်လာလဲဘူးပါတယ်သူတို့ဘယ်လိုလဲပြောင်းသွားကြလဲမသိဘူး အော်အဲ့ဒါလား ဟုတ်ကဲ့ ဟောအဲ့ဒါလေးဟိုပြောလေ ဟမ် ဟုတ် ဟမ်ဟွာပေါ့ဟွာလေ အော်ဟို ဟိုပဲပြောင်းသွားလေဆိုတော့ အဝေးအင်္ဂလန်တို့ဖင်လန်တို့ ဟုတ်ပါဘူးဗါတဲ့ဟိုနေရာဗါတယ်ရေခဲတောင် သူတို့ရေကားကြီးကျက်တယ် ရေခဲကြီးရောက်သားပဲဆိုသွားကြတယ် စီဝါရှာစီဝါ ကျွန်တော်ကူညီပါဗျာကျွန်တော်တကယ်အရေးကြီးကိုသိချင်လို့ပါကိုရမောက်ကျေးဇူးကျွန်တော်ဘယ်တော့မှမေ့ပါဘူး ကဲကျေးဇူးမေးလိုက်မမေးတယ်အတာထားပေါင်ငါညီရဲ့သူတို့ရန်ကုန်ပြောင်းသွားကြတဲ့ဟာရန်ကုန်ပြောင်းသွားတယ်လို့မပြောပါနဲ့လို့အတန်တန်မှားလာခဲ့တာအခုကဘယ်လိုပြောလို့ဖြစ်မလဲမဟုတ်လားဟမ် ဟုတ်တယ်မောင်လေးရဲ့ကကိရဲ့ယောက်ျားဆိုလို့ရှိရင်ကွန်ပျူတာသင်တိုင်းတွေဖွင့်ပြီးအရန်ကြီးပွားနေအရန်ချမ်းသာနေကြတာအမတို့ကညီမဝမ်းွယ်လေးဆိုတော့မပြောအောင်လှုပ်လို့ရမယ်မပြောဘူး ဟောမယုံကြည်နော်ဒီမှာအသက်သေးနော်စာတော်ရေးထားသေးတယ်ဖတ်ကြည့်နော်တန်တန်မပြောပါနဲ့လို့ထပ်တော့ရေးထားသေးတယ် ကဲအဘနဲ့တော့မပြလိုက်ဟုတ်တပတ်မပြလိုက် ဘယ်တက်တယ်မှာလောက်လာစမ်းဆွတ်တက်ဖို့ဟင်အဲ့ဒါမင်းပြလို့ဖြစ်မလား
ပြန်မေးသိသွားမှာပေါ့ ဟုတ်တယ်ဘယ်လောက်ချောတာလှတာ နော်အမကြီးလည်းမသိချင်ပါနဲ့ကိုနားလည်းပြေးပါပြောလို့မရဘူးပြောလို့မရဘူးရန်ကုန်တက်ကတော့ဟာလား ဟုတ်ကဲ့ဖေဖေ ဟောပါရဲ့ဒါကိုရဆယ်ရန်တော့ကလည်းအမှတ်ကောင်းနဲ့အောင်နေတယ်ဆိုပြီးတော့ဟိုဖေးနဲ့မေမေခွဲပြီးတော့ပြုံးနေအဖွားစမတော့ကြောင်းတက်တယ်အခုဆယ်ရန်အောင်မြန်တော့လဲဖေးနဲ့မေခွဲပြီးတော့မင်းရန်ကုန်တက်ကတော့မှသွားပြီးတော့ကြောင်းတက်ချင်းများမီဟမ်ဟိုရိုးရိုးပေါ်လေးတကူမန္တလေးတက်ကတော့မှယူလိုက်ပါပါယာနော် ပြင်ရိုင်းနဲ့ပတ်သက်ပြီးတော့ဇွဲမလျှော့ချင်တာတော့မိဘမျိုးအစ်င်လာပဲဖေဖေဖိုးဖိုးတော့ကလည်းလန်ဒန်မှာဖွဲ့သားယူခဲ့တယ်ဖေဖေကြပြန်တော့လေဒါဂျီလန်မှာကျောင်းသွားတက်ခဲ့တယ်ကိုကြီးကလည်းရန်ကုန်တက္ကသိုလ်ကကျောင်းပြီးခဲ့တာဆိုတော့မိဘမျိုးအစ်င်လာဒါစောင်းလေးမှဖြစ်မယ်နဲ့တူတယ်ဟုတ်တယ်လားမင်းနောက်ပြီးတော့ဖေဖေသားခဏခဏဆုံးမနေမဟုတ်လားပညာခေတ်ကြီးမှာလူဖြစ်မရှုံးစေနဲ့ဆိုတာလေ ဟုတ်ပါပြီဗျာဟုတ်ပါပြီဒီတိုင်းဆိုငါသားအဖေစကားကိုမြေဝဲမကြနားထောင်တော့မှာပေါ့ဟုတ်ပြီဒါဆိုရင်ငါသားဒီလောက်တောင်စိတ်ပြင်းပြနေပြီဆိုရင်ရန်ကုန်မှာကြောင်းတက်စေဗျာ မမစိတ်ချမ်းသာတာဘာလို့ပြရလဲမမစိတ်ကဘာချမ်းသာနေရလဲ မမေဘာမှမတန်းတာတော့တာရင် သားမယ်ဦးပဲရောက်ရောက်သားပျော်ရွှင်နေတာပဲမင်းမြင်နေပါလေ တားရပျော်ရွှင်မှုကမမရဲ့ပြုံးတာပြောတော့မူတည်ပါဘူးမမပြုံးပျော်နေရမြင်ရမှာတားလေးစိတ်ချမ်းသာမှာဘောမမတာမမအတွက်ပျော်ရွှင်ခြင်းဒီအမြဲဆုံးဆောင်နေပေးပါမယ်ဒါမမဂရုပေးပါမမရဲ့ ဟေးကောင်လာငါသားဖားလေထားကြတော့လေမနဲ့စာအစင်းနဲ့ဖြစ်နေပြီထား ခင်ဗျာ ဒီကလမ်းကျင်ကြီးဟိုတက်တီတီးနေတယ်နင်လုံးဝဖယ်မနေနဲ့အများဆက်ရှာ ဟာအေးကွာငါတို့ကတိုက်မိနေပါဘူးမင်းက ဘယ်ကြီးကကောင်းလဲကွာငါ့ကိုအရင်မဆိုင်တာ ပြီးကွာလူလူများတော့မသိ လူဘာဝါရီကလှည့်ပြီးတော့ ဒီဂိတ်ကိုဖြတ်ရင်နာမည်ပြောရှင်းမသူလေဒီမှာရှင်းနာမည်မင်းနဲ့လေရှင်းမသူလေလို့ ရှင်ဘောရှင်ပြရှင်ဝဲရှင်မလို့ရှင်ဘောရှင်ပြရှင်ဝဲရှင်မလို့ရှင်ဘောရှင်ပြရှင်ဝဲရှင်မလို့ ရှင်ဘောရှင်ပြေရှင်မွေးရှင်မလို့ရှင်ဘောရှင်ပြေရှင်မွေးရှင်မလို့ရှင်ဘောရှင်ပြေရှင်မွေးရှင်မလို့အဲ့စကားကိုလိုက်ပြောနိုင်မှာသွား အာရှုပ်ပေါ်ရှင်းပြရှင်းဝဲရှင်း ရလည်းမရပဲနဲ့ သူနာမည်ဇော်မိုးတိုက်ငါ့ငယ်တငယ်ချင်းပေါ့ဟာ